ုတ်တက်ခဲ့တဲ့ထဲမှာအသက်90ကျော်အရွယ်ဖိုးဖွားဝါးတွေတောင်ပါတယ်ပေါ့နော်။နေနေဆိုလဲနေအလုံး20ကျော်လောက်မိရှုဖြည့်ဆည်းပြခဲ့ရရှိ။ဒါဆိုရင်ဒါသူတို့ကိုယ်တိုင်ဒါဝန်ခံထားတဲ့ဟာတွေပေါ့နော်။ထိုင်ပြီးမှသူကဆက်ခါခါတုံးမှုပဲရှိတယ်။ဟုတ်။9ရက်9ရက်15ရက်ဟုတ်။9တောင်ကိုကိုကကြောက်တော့15ကဘူးတီတော့။အေးဘူးတီတော့နဲ့ကြောက်တော့ကြပါပဲ။ကြပါပြီဆိုတော့9တက်ခုပဲကျန်တော့တယ်။အားလုံးပဲမိလာပါအဲသူတွေ့ရတဲ့ကြာပြီပေါ့တွေ့ရတဲ့ကြာပြီဆိုတာဒါကျွန်တော်တို့လည်းအဲဒီတော်တဲ့သွားတဲ့ကိစ္စနဲ့ပေါ့နော်ပြန်လာတဲ့ခါကျတော့လည်းနည်းနည်းဟိုတခြားကိစ္စလေးနေဆိုတော့ဟိုအောင်တရားလန်ဆင်းဝေဟောင်းမင်းလေးနဲ့ပဲဒါခဏလောက်နှစ်သိမ့်ပေးထားတာနှစ်သိမ့်ပေးတာပေါ့အဲတကယ်တောင်ပိုင်းမှာတကယ်ကိုကိုအဲတွေ့ကြုံရနေတူတူကဖြစ်ပြနေတဲ့ဟာလေးလေဒါကျွန်တော်နောက်ပိုင်းကျွန်တော်တို့အဲခါခွင့်တင်တဲ့ခါကျရင်ကျွန်တော်တို့ထပ်ပြီးတော့မှဒီဟာလေးကို review လေးပေါ့ပြန်ပြီးတော့မှပြန်ပြီးပြောပြအောင်မယ်ပေါ့အဲ့ဒီကဘလို့လေလုံနေလဲနေတူကသူတို့ရဲ့ကိစ္စလေးတွေအဲကျွန်တော်တို့တကယ်ဟုတ်ကိုဘယ်နေရာထိရောက်ခဲ့လဲဆိုအောင်စရာထိတ်ဒီအောင်စရာပါတွေ့ခဲ့သေးတယ်အောင်စရာထိတ်ဘူယိုဖိုင်းလေးထုတ်ပြန်ဖို့မသိလို့ပေါ့နော်ဘူယိုဖိုင်းလေးထုတ်ပြန်ဖို့မသိလို့ကျွန်တော်အောင်စရာထိတ်ဒီကိုရောက်ခဲ့ပြီးတော့မှအဲသူပြစ်ကိုပြစ်ခဲ့တာလေးတွေရှိတယ်ပြင်ပြောလိုက်မယ်ပေါ့ဒါပြောရရတော့လေးပေါ့နော်ပါဇက်ကလည်းမရတော့ဘူးအောင်စရာနေရတဲ့ပုံစံပြောပြမယ်ဒါဆက်သွေးမြောင်းထားတော့တကယ်ဆက်သွေးမြောင်းဆက်သွေးမြောင်းထဲမှာမှသူကမြေခွေးချင်းထက်တူးတယ်ဘေးနားမှာမြေခွေးချင်းလေးထက်တူးတယ်တူးပြီးတော့လူတခုစားလေးပဲတူးတာတူးပြီးတော့အဲ့ထဲမှာလူကြီးကခွေခွေလေးဝင်အိတ်နေရပါတော့ဝင်ပုံးနေပြီးတော့လုံးဝတနတ်တောင်မှအထင်းမထင်းနိုင်ပဲတနတ်ကိုအပြင်ထုတ်တာကျွန်တော်အဖွဲ့တွေကတွတ်တွတ်ကျဲတာပေါ့နော်တွတ်တွတ်ပြီးတော့ဒါနှုတ်ဆက်ကြတာ drone လေးနဲ့ drone ကိုဘေးနားကြတာတော့မှထမပြေးနိုင်တော့တဲ့ဘုကအောင်စရာအဲ့လိုအခြေအနေဖြစ်နေအဲ့ကြောင့်ကျွန်တော်អော်ခေါ်တယ်မကြဘူးဒီကောလူတကိုစားလေးပဲတူးတယ်ဆိုတာကလည်းကြီးကသူကဒီဘက်က draw ပုံကြီးကအရင်ကိုတီးကြတယ်တီးကြတဲ့ခါကျတော့ဒီဆက်သွေးမြောင်းနေကိုတက်တက်ကြမယ်ဆိုလို့ရှိရင်သူကမြေခွေးချင်းအကြီးတူးထားလို့ရှိရင်သူကျင်းထဲကိုစပန်နာသားဝင်လာနေအထဲမှာနေအခုကမက်ဆီကိုအထုတ်လိုက်ထားတာတဘောအခုကအဲ့လောက်ကျင်းချင်းလေးလှုပ်ထားတာကွာဒီကောင်ဒီကွတ်တီတေချာလှုပ်ထားတာတော့ကွာအဲ့ခေါင်းနောက်ခေါင်းနောက်ရအောင်ထိအောင်ပြစ်တဲ့ဘူလိုဖိုင်နေလဲဒါကြီးလဲရှိရပါဘူးနော်တချို့အရာတွေကတော့ဟိုတိတ်တချို့စစ်ကောင်းဆောင်နေရပါတော့တောင်ပိုင်းမှာတကယ်တိုက်နေတဲ့စစ်ကောင်းဆောင်နေရတိတ်ပြီးလေမကြွားတာလဲပါတာပေါ့လေမကြွားတဲ့ခါကျတော့မထုတ်တာမထုတ်ပြန်တာလေးရှိတာပေါ့နော်ဒါကျွန်တော်တို့လည်းဘူယိုဖိုင်တွေတချို့အရာတွေပြတ်တက်လိုက်တဲ့ဟာတွေတော့ရှိတာပေါ့အများကြီးပဲအားရစရာလေးကြီးပါပဲလို့နော်အဲ့တော့ဒါနေရာဒေသမျိုးမျိုးမှာအသီးသီးမှာပေါ့နော်အားရစရာကောင်းတဲ့အခြေအနေတွေကပုံစံမတူတဲ့အခြေအနေမျိုးစုံတွေအများကြီးရှိပါတယ်အဲ့တော့ဘာမှကျွန်တော်တို့စိတ်ထကြကြမရှိဘူးအားမရစရာလည်းမရှိဘူးပြောကြတော့တောင်ပိုင်းအဖဘီဒီအက်တွေကလည်းမြောက်ပိုင်းအဘီဒီအက်တွေလိုပဲအားလုံးကလက်တံပြောင်းနေအချို့ဆိုရင်ဒါလုံးဝတဏ္ဍန်ကြားရင်မနေနိုင်ဘူးလို့အဲ့လိုမျိုးတွေရစားဖြစ်တော့အရန်လဲချစ်စရာကောင်းတယ်အရန်လဲလေးစားစရာကောင်းတယ်ပေါ့နော်အဲ့လိုပဲခြားနေရာတွေမှာလည်းအခုဆိုရင်ပို့ပြီးတော့ဒါအားရစရာကောင်းတဲ့သတင်းတွေလည်းဒါခက်စစ်စစ်ဖြစ်လာနေပြီပေါ့နော်ဒါအရင်နှုံးကဆိုဒါအရင်ရက်တော်ကဆိုဒါဘူတလင်ဘူတလင်မှာဟိုကျွန်တော်43ရောက်အရှင်ဖမ်းမိအဲအဲ့ထဲကအဲစခွေးတွေပေါ့စခွေးတွေအခုနေအင်တာဗျူးလာတဲ့ဟာရှိတယ်ဘုံကအဲအဲဥစ္စာကိုကြောက်အဘိုးကအမြင်မေးနေတာပေါ့နော်အဲသူကအထက်ကခိုင်းလို့လောရတာပါဆိုပြီးပြောထားတဲ့ကောင်ရှိတယ်အဲပြီးတော့နောက်တစ်ခေါက်ကကြောက်သူကသူတို့ခြေရွာတွေကိုမီးရှို့ခဲ့ပါတယ်အဲပြီးရင်ဒါပြည်သူတွေကိုလည်းဖမ်းဆီးတပ်ဖြတ်ခဲ့ပါတယ်အဲပြီးတော့အဲ့လိုမျိုးပေါ့နော်ဟိုနှိပ်စက်ညှဉ်းပန်းမှုတွေလည်းသူတို့လုပ်ခဲ့ပါတယ်ပေါ့နော်အဲ့ဟာတွေအတွက်ကိုသူတို့ကိုနားလေခွင့်လို့ပေးဖို့မေတ္တာရက်ခံပါတယ်ဆိုပြီးတော့ပြောထားတဲ့ကောင်လည်းရှိတယ်နောက်တစ်ခေါက်ကကြောက်တော့သူကအဲကျတော့ဘူးကြီးကြော်ကြော်လာအဲကြော်ကြော်အဲကောင်ကကျတော့သူကဒီတက်မလို့သူကစစ်စာဖောက်တာမဟုတ်ဘူးအဲ့ချိန်မှာသူကဖန်ခံနေရပြီနော်ဖန်ခံလို့အင်တာဗျူးပြင်နေတာအဲကောင်တက်မလို့စစ်စာဖောက်တာမဟုတ်ပါဘူးတဲ့ပြည်သူပြည်သားဖြစ်တဲ့သူ့ရဲ့တပည့်တပန်းတွေကိုရဲ့အသက်ကိုကဲ့တာပါပေါ့နော်ဘလောက်တောင်မျက်ခွက်ရဲ့ချင်းစရာကောင်းလဲဆိုတော့ပေါ့နော်ဒါပေမဲ့သူတို့ပြောတဲ့ထဲမှာဒါဒီဖန်ခံလို့ဒီစကားမျိုးပြောတဲ့အပြင်ကတော့မှဒီစကားပြောတာတော့မှကောင်အချိုးမပြေသေးဘူးပေါ့နော်အဲ့တော့ပြီးရင်ဒါဘုံကအဲသူတို့တက်ခဲ့တဲ့ထဲမှာအသက်90ကျော်အရွယ်ဖိုးဖွားဝါးတွေတောင်ပါတယ်ပေါ့နော်နေနေဆိုလဲနေအလုံး20ကျော်လောက်မိရှုဖြည့်ဆည်းပြခဲ့ရရှိဒါဆိုရင်ဒါသူတို့ကိုယ်တိုင်ဒါဝန်ခံထားတဲ့ဟာတွေပေါ့နော်ဝန်ခံထားတဲ့ဟာတွေအဲချို့ဟာရကြရင်သူတို့ပြောလိုက်တဲ့အချိန်မှာစကားလွန်သွားလို့ဒီဘက်ကအဖွဲ့တွေကရတယ်ရတယ်ပြောပါပေါ့နော်အဲအဲ့လိုမျိုးတောင်ဒါထောက်ပေးရတာမျိုးရှိတယ်ဒီကောင်တွေတကယ်လောက်ခဲ့လားမလောက်ခဲ့လားဆိုတော့သူတို့ရဲ့အဖြေတွေပေါ်မှာလောရက်တွေဒါသူတို့တန်းပြီးတော့မြင်သာစေတယ်ပေါ့နော်အဲ့လိုကောင်မျိုးတွေရဲ့နောက်ဆက်စကားတွေရောဘလို့ခံစားရတာဘလို့ပြောချင်လို့ခံစားရတယ်ဆိုတော့ဒီကောင်းဒီကောင်းလေးအရင်ဆုံးအပြင်မှာမျောဝါးထင်းနေမြင်တွေ့ကျင်တာပေါ့နော်မြင်မှုကျင်တယ်ပ
ဘာဖြစ်လဲတော့ဒီကောင်းလေးပါးစပ်ကကန့်လန်လာအလျားလိုက်ကြီးလားပေါ့နော်တောင်းလိုက်လားအလျားလိုက်လားအလျားလိုက်လားတစောင်းကြီးလားပေါ့နော်ဒါကောက်ရလို့လားပေါ့ဒီကောင်းလေးပါးစပ်ကဘယ်လိုမျိုးလဲဆိုတဲ့ဟာကိုအရင်ဆုံးကြည့်ကျင်တာပေါ့နော်ဒါတော့ဆိုရင်တော့ဒါပြည်သူလည်းသဘောပေါက်မှာပေါ့နော်ဘယ်လိုမျိုးဒီကောင်းလေးအဆင့်ကိုဘယ်လိုတတ်မှတ်ထားလဲဆိုအဓိကကညီလေးကဟိုဘယ်လိုပြောရအောင်ရောမရောက်လို့ရောမလို့ကြည့်နေလို့လည်းပြောလို့ကြတော့လေအဲ့စကပုံနဲ့သွားခိုင်းနေအောင်လေဒီကောင်းလေးเนี่ยမတန်ပြန်ဘူးအဓိကနေသားချောင်မို့ပေါ့ညီလေးကနေသားချောင်မို့သူတို့ကိုအဲဒီတုံမန်းတယောက်လို့ပေါ့เนาะဒီဟိုဒီဘက်ကလည်းတုံမန်းကိုလည်းအေးစေးထားတာပါဒါပေမဲ့သူတို့စိတ်ထဲမှာကဒွိယာတွေများတာပေါ့เนาะတခုခုမြန်သူတို့မြန်လုံမလားဟွာဖြစ်မလားဆိုတော့စိတ်နေပေါ့เนาะအဲခေါင်းချောက်ချာပြောမိပြောရထပြီးတော့မှပြောတဲ့ပုံစံမျိုးပေါ့เนาะအဲ့ဒီစိတ်ဒီအဲ့ဒီအတွေးတွေအရင်တော့ရတာရှိခဲ့ရင်ဘာဖြစ်လို့ဒီလောက်ရက်တွေကိုဆက်ပြီးတော့လုံနေလဲဟုတ်တယ်ဟုတ်တယ်ဆိုတော့ဟုတ်တယ်မှာအဲ့တော့ဒီဘက်ကတော်လိုင်းအေးတက်ဖွဲ့တွေတော်လိုင်းပြည်သူလူထုရဲ့ဒီဟိုဘယ်လိုပြောမလဲကီးဘုံးနဲ့ပြန်ရေးတာတို့ပါးစပ်နဲ့လိုက်လှင့်ပြီးပြန်ပြောတာတို့လို့မိုင်းမိုင်းရိုင်းရိုင်းဟိုဒီလိုမျိုးဟိုဘယ်လိုပြောပျော်တချို့ပြောတဲ့ဟိုဟာတွေရှိရယ်တော်လိုင်းပြည်သူတွေရှိတာပေါ့နော်ပြောဘာလို့လဲဆိုတော့စိတ်ခံစားခြင်းနဲ့ပေါ့နော်ကြမ်းကြမ်းတမ်းတမ်းပေါ့နော်ကိုရဲအဲ့လိုကြမ်းကြမ်းတမ်းကြီးမပြောချင်လို့ပေါ့နော်အဲ့တော့ထက်ကခိုင်းတာဆိုလို့ရှိရင်မင်းဟိုဟာလှုပ်ဆိုရင်လှုပ်မလားလို့ပြန်လှုပ်မလားအေးအေးအေးအဲ့လိုမျိုးပေါ့နော်ဟုတ်တယ်ဒါတချို့တို့ပြန်ရေးတယ်လေမင်းထက်ကခိုင်းတယ်လှုပ်ကြီးဆိုရင်မင်းဟိုဟာလှုပ်ဆိုလှုပ်မလားဆိုတော့အားမျိုးပေါ့နော်ဒီလိုမျိုးပေါ့အဲ့တော့ဒီလိုစိတ်မျိုးတွေကိုဖြစ်တည်အောင်အဲ့တော့ဒီကောင်းနေအစားကလေးကငိုစိတ်ရင်းခံရှိလို့ဟုတ်တယ်မလားသူတို့ကလိုလိုလားလားဖြစ်လို့စလိတ်တောက်ရှင်နေမရှိတဲ့ကလေးတယောက်ကိုကွာမင်းဘလိုပြောဟိုအနာဝတ်ရှင်ပေါ့အနာဝတ်ရှင်မင်းမတောက်လို့မရဘူးတောက်ဆိုပြီးတော့မှကြီးတဲ့တငယ်ချင်းတွေပါเนาะအသက်ကြီးတဲ့တငယ်ချင်းတွေဝိုင်းပြီးတော့ဟိုဖြစ်ပြီးတော့မှတိုက်ရင်တော့မယ်ဒီကောင်တောက်ရင်တစ်ခါနှစ်ခါပဲနောက်ကြရင်အဲ့ဒီတငယ်ချင်းရှိတဲ့နေရာကိုမလာတော့ဘူးဘာသူ့မှာတောက်ရှင်နေမရှိလို့ရှိရင်ငါဒီကောင်နဲ့တွေ့ငါတိုက်နေမှာအေးငါ့ကိုတိုက်နေမှာငါကြောက်ရတယ်ဆိုရအောင်ရှောင်ဖယ်မယ်ပြီးလို့ရှိရင် तू အကြောင်းမျိုးမျိုးပြမယ်ဒါတော့ကလေးအတွေးပဲရှိသေးရเนาะအဲ့တော့ဒီစစ်ဖို့တယောက်ဖြစ်နေတဲ့အတွေးနေဆိုလို့ရှိရင်အထက်ကခိုင်းတိုင်းလောက်အောင်ဟုတ်လားဆောနာပြောလို့ပဲမင်းပြန်လို့ဆိုလုံးမလားဆိုတော့ဟာမျိုးပဲအဲ့လိုပဲပြောရတော့မှာဝင်ကြီးလေအဲ့တော့အဲဒီလိုပဲဒီကောင်းနေတော့ဒီလိုပဲတုံးသက်ရှင်တယ်အဲ့တော့သူတို့ကဒီဘက်ကိုရောက်တဲ့ချိန်မှာဆောနာကိုပြောလို့ပဲစိတ်တည်းကဒွိဟာတွေဖြစ်နေတယ်ဖြစ်နေတော့သူတို့တခုလုံးမှာဆိုတယ်သူတို့အပြစ်တွေကိုသူတို့ဝေခံလိုက်လို့ရှိရင်ဟာငါတို့တော့အေးစီးတော့ထားမှာပဲငါတို့တော်လှန်ရေးရည်စည်းကြောင်းလေးပေါ်မူတည်ပြီးတော့မှလိုက်တင်ထိုက်တင်လေးပြောလိုက်ရင်တော့ငါတို့တော့ပတ်စားပြီးမှာပဲဆိုတော့စိတ်မျိုးနဲ့ပေါ့နော်ဒီလိုမျိုးအဲ့ဒါကြောင့်ဟိုတူယူတူနဲ့ခေါင်းကရမ်းပြောရလို့ပဲယူဆရတယ်။ဒီကောင်းနေစိတ်ရင်းနဲ့ပြောရလို့မယူဆဘူး။ဘာကြောင့်စိတ်ရင်းနဲ့ပြောရလို့မယူဆဘူးလဲဆိုတော့လာပေါင်းများစွာပေါ့နော်။ဟုတ်။ဒီကိုတောင်ပိုင်းသွားတဲ့အချိန်မှာလာပေါင်းများစွာစစ်သုံးပန်းဖြစ်နေတဲ့ကောင်းနေတော်မှနှစ်ပေါက်နေပြီ။နှစ်ပေါက်နေတဲ့ကောင်းနေတော်မှသွားပြီးတော့တွေ့တဲ့အချိန်မှာစကားပြောပါများလို့ရှင်ကြီးစကားရဲ့ဇာတိပြတာဟုတ်တယ်မလား။ဒီတွေပါလေစုပ်ပြီးပြောရင်ပြောရင်းနဲ့ဟိုဘက်ကတော်လိုင်းရေးတက်ဖွဲ့တွေဆိုလို့ရှိရင်ဒီနှစ်ယောက်ကဒီဘုံမှုနဲ့ဒီဘိုးကြီးကတော်တော်တီးခတ်နိုင်တာပဲကျွန်တော်လာဘုံမှုနေရာမှာဆိုထားထိုးပြီးပြီလို့ပါတော့တဲ့ဟိုပြောတဲ့စကားတွေဒီကောင်းနေပြောတဲ့စကားတွေအဲ့တော့နှစ်ပေါင်းအောင်ထားထားတဲ့သုံးပန်းနေတော်မှာစိတ်တွေကလုံးဝကိုဟိုဟာမဖြစ်သေးဘူးမပြောင်းလဲသေးဘူးပေါ့နော်အဲအကုန်လုံးတော့မဆိုလို့ဘူးပေါ့နော်အနေချင်းတော့ရှိတယ်အဲအနေချင်းတော့ပြောင်းလဲတဲ့လူတယောက်နှစ်တယောက်ဆိုနှစ်ယောက်ဆိုတော့တွေ့တယ်ဒါပေမဲ့ရာခိုင်နှုန်းတော်တော်များများက80ရာခိုင်နှုန်းတော့ကတော့မပြောင်းလဲတာသွားတွေ့ရတယ်ပေါ့နော်သူတို့ရဲ့စိတ်ငိုစိတ်ကအဲ့တော့ဒီကောင်းနေမနေ့တနေ့မှာဖမ်းမိရဲ့ကောင်ကတော့စိတ်ပြောင်းလဲတယ်ဆိုတာဒီလိုမျိုးပြည်သူဘက်ကိုလိုက်ပြီးတော့ပြောတယ်ဆိုတဲ့စကားကဘလို့မှဖြစ်နိုင်နေတာအကြောင်းကိုမရှိလို့ယူဆတာပေါ့အကြောင်းကိုမရှိဟုတ်တယ်မြင်ဘုံကအဲသူပြောတဲ့အထက်မှာဆိုရင် तू ကဒီလိုမျိုးဒီတုံမန်းတွေကိုပေါ့နော်ဖမ်းမိတဲ့တုံမန်းတွေကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေကကောင်းကောင်းမွန်မွန်ထားတယ်အခွင့်အရေးကောင်းကောင်းမွန်ပေးတယ်ပေါ့နော်ဖြစ်တဲ့ဖြစ်တဲ့တာပေးတယ်ဆိုတဲ့ဟာတွေကိုသူကမသိခဲ့ပါဘူးဆိုပြီးပြောပြောတော့ပေါ့နော်ဟိုအရင်တော့ तू မသိခဲ့ပါဘူးပေါ့နော်ဒါပေမဲ့ဒီလောက်အချိန်ကာလဒီလောက်အချိန်နေရောက်တဲ့အချိန်ထိမသိဘူးဆိုတာကြီးကတော့နည်းနည်းစားတယ်ပေါ့နော်စားတယ်ဒါကယုံနိုင်စရာအကြောင်းကိုမရှိဘူးပေါ့နော်အဲပြီးတော့ကြတော့ तू ပြောတဲ့ခါကြီးထဲမှာ तू ကလုံးဝမနေ့တနေ့ကမှဖန်းခံရတဲ့ကောင်းတဲ့တော့မတူဘူးပြောနေတာမသိရင် तू ကဒီတော်လိုင်းဘက်ကအဖွဲလို့လို့ဘာလို့လို့တော့ဖြစ်နေပြီပေါ့နော်ဒါမသိရင် तू ဟိုဘက်ကောက်ကောင်းနေပဲပြန်ပြီးစီးယုံနေတယ်လို့ဘာလို့လို့မင်းတို့တော်စားတယ်ပေါ့နော်အဓိကပြောချင်တာကတော့ဟိုဘလို့ပဲဖြစ်ဒီကောင်းနေရဲ့စကားကကျွန်တော်ကယုံနိုင်စရာလက်ခံနိုင်စရာတော့မရှိဘူးဒါပေမဲ့ဟိုလူသားချင်းစာနာတဲ့စိတ်အနေနဲ့တော်လိုင်းတက်ဖွဲ့တွေကဒီလိုထားပြထားတယ်ဆိုတော့ကျွန်တော်ဘာမှပြောလို့မရဘူးပေါ့နော်ဒါပေမဲ့လည်းအဲ့ကနေပြီးတော့ကျွန်တော်တို့တော်လိုင်းအတွက်အတုံးဝင်တဲ့အချက်လက်တွေအကြောင်းအရာမျိုးတွေခုနလိုထုတ်ပေါ်ပြောဆိုတဲ့အခါမှာဘယ်ကောင်ကတော့မီးရှို့ခိုင်းတာပါဘုံမွေးဘသူပါဘုံမှုဘသူပါအဲ့အဲ့လိုမျိုးဟာမျိုးတွေပေါ့နော်ပြီးတော့ကျွန်တော်တို့တွေကျူးလွန်လိုက်တဲ့ကျွန်တော်တို့တွေတက်ဖြတ်လိုက်တဲ့ဟာကတော့ဘယ်ရွာကဘသူဖြစ်ပါလဲဒါမျိုးလုံးဝတိတိကျကျပုံစံမျိုးနဲ့ပေါ့နော်အပြည်သူသိအောင်တကယ်တက်တဲ့အထောက်အထားတွေဖြစ်အောင်အချက်လက်တွေဖြစ်အောင်ထုတ်ပေါ်ပြောဆိုတာမျိုးတွေစစ်ချက်ယူတာမျိုးတွေကိုတော့
ပို့ပြီးတော့လှူဆောင်တင်တယ်အဲပြီးတော့သူတို့ရဲ့စကားတွေကိုကျွန်တော်ကသူတို့ရဲ့စကားတွေကိုနားထောင်ပြီးတော့ကျွန်တော်ကတနာစရာလည်းတစ်စက်မှမရှိဘူးပေါ့နော်ဟိုသူပြောတာဟိုဒါမှားမိပါတယ်ပေါ့နော်အဲမှားမိပါတယ်ပြီးရင်သူဒီလိုမျိုးမှားခဲ့မိတဲ့အတွက်မေတ္တာရက်ခံပါတယ်သူ့ကိုခွင့်လွှတ်ပေးကြပါလို့ပြောတဲ့စကားသူတို့လှုပ်ခဲ့တဲ့အပြစ်ကခွင့်လွှတ်နိုင်စရာအပြစ်မဟုတ်လို့ကျွန်တော်ကခွင့်မလွှတ်ချင်ကြတာပါပေါ့နော်အဓိကတော်တန်အောင်ဆိုရင်ကျွန်တော်ဒီဘက်ကဓမ္မပတ်သားတွေကအဲ့လောက်ကြီးထိဟိုရုံရင်ကျန်းတဲ့သူတွေမဟုတ်ဘူးပေါ့နော်အမှန်တရားအတွက်ဆိုရင်တကယ်ပြမှုပြတဲ့တေးလေးဆိုရင်တော့နားလဲပေးပြီးဖြည့်တွေးပြတဲ့သူတွေအများကြီးရှိတယ်။ဒါပေမဲ့သူတို့လှုပ်ခဲ့တဲ့လှုပ်ရကြီးတွေကအဲ့လိုနားလဲနိုင်ကြမရှိလို့ကိုကျွန်တော်ကခွင့်မလွတ်တာပေါ့နော်။အဲ့တော့ Titan နဲ့ပြမှုပြတဲ့အဲ့တော့ဒီကောင်နေခံစားရမှာဖြစ်မယ်ပေါ့နော်။အနာသိမ့်ပြီးဂါဇာကနေဒီနေ့ဒီချိန်ဒီဘယ်နေရာမှာတာဝန်ထမ်းဆောင်ခဲ့လဲ။ဟုတ်တယ်ပေါ့။ပြီးလို့ရှိရင်ဘယ်စစ်ကြောင်းနေနဲ့အတူတူဘယ်မျိုးဘယ်ရွာတွေမှာလုံခြုံရေးတာဝန်တွေဒါမှမဟုတ်လို့ရှိရင်ဒီကြေးရွာရှင်းလင်းရေးတွေမျိုးနယ်ရှင်းလင်းရေးတွေဒါမှမဟုတ်အထူးရုံးနေနေရေးဘာတွေလုပ်ခဲ့လဲ။ဘယ်နေရာမှာဘယ်နှချက်ပြစ်ခဲ့လဲ။ဟုတ်လားဒါမှမဟုတ်ကိုကိုတိုင်းမပြည့်ရင်တော့ပြစ်ဖို့အမိန့်နေပေးခဲ့ဘူးလားဟုတ်တယ်ပြီးရင်ကြေးရွာတွေမိရှို့ဖို့နေရာတွေမှာဘယ်လိုဖြစ်ခဲ့လဲဒီအဖိုးဖွားတွေဒီဟိုဟာတွေပြည့်မဲ့ပြည်သူလူထုတွေကိုတက်ဖြတ်ဖို့အမိန့်ပေးတာကိုကိုကိုတိုင်းလုပ်ခဲ့တာလားဟုတ်တယ်ဒါမှမဟုတ်အထက်ကအမိန့်ကိုကိုကတဆင့်အောက်ကိုပြန်ပေးတာလားအဲအဲ့ဒီဟာတွေအားစားတော့အသေးစိတ်စစ်ချက်ယူထားပြီးဒီလိုစိတ်တက်မျိုးနဲ့အများကြီးစစ်စရာမလိုဘူးမှန်တယ်မှန်တယ်အကုန်ဖုံးမှာမှန်တယ်မှန်တယ်ဟုတ်နော်ဒါတော့ဒါကြောင့်ဒါတုံမဲနဲ့ပတ်သက်လို့ဒီရက်ထဲမှာနည်းနည်းစိတ်အဆာမကြည့်တဲ့ဟာလေးပေါ့နော်အဲနောက်တစ်ခါဒါကြောင့်ဟိုပါပေါ့အားတက်ဆရာပေါ့နော်ဒါအားခတ်တက်တော့ A ကအဲဒီကျွန်တော်ဒါရခိုင်တက်ပြည်နယ်လုံးနဲ့ပတ်သက်ပြီးတော့စစ်တက်ကင်းစင်ဖို့အတွက်ကိုသူကကြိုးပမ်းသွားမယ်ဆိုပြီးတော့သူထုတ်ပြန်လိုက်ပြီးရဲ့ချိန်နောက်ပိုင်းမှာဒီတိုင်းစစ်ဌာနရုပ်ရှိတဲ့အန်းလိုနေရာမျိုးတွေအနီးတစ်ဝိုက်မှာအဆဒါတိုက်ပွဲတွေဖြစ်လာနေပြီပေါ့နော်ပြီးတော့တိတ်လည်းမကြံတော့တင်ရမယ်မျိုးอ่ะเนาะဟုတ်တယ်တိတ်လည်းမကြံတော့အဲကျတော့ AA ကဒီလိုထုတ်ပြောလာပြီဆိုရင်တော့ဖြစ်ရင်ဒါကျွန်တော်တို့ပျော်ရတော့မယ်လို့ကျွန်တော်ကတော့ယူဆထားတယ်ပေါ့เนาะဘာလို့လဲဆိုတော့ပြောရင်ပြောတဲ့အတိုင်းရှိမှလည်းတကယ်လုတ်ပြထားတဲ့ဟာတွေကအများကြီးရှိတယ်အဲပြီးတော့ဟိုတကယ်ကိုလည်းဖြစ်မြောက်လုတ်ပြခဲ့တဲ့ဟာတွေကလည်းရှိမှအများကြီးပဲပေါ့เนาะဒီအခုဇက်တိုက်ဆိုလိုပဲသူတို့လုတ်ပြနေတဲ့ဟာတွေအများကြီးရှိတော့ဒီဟာနဲ့ပတ်သက်လို့ဘုံအတက်ဆရာအနေနဲ့ပေါ့เนาะဘုံရခိုင်ပြည်နယ်မှာလည်းဒါတာဝန်ထမ်းဆောင်ခဲ့တာဖြစ်တဲ့အတွက်ပေါ့เนาะဒီလောက်အခြေအနေထိရောက်လာပြီဆိုရင်ကျွန်တော်တို့ဘယ်လောက်ထိဝမ်းသာစရာတွေရှိနေမလဲပေါ့ဘလော့ဒီဝန်သက်လည်းရှိနေပဲဆိုညီကဒီအဲပဒန်းပေါ့နော်ဟုတ်ဒီပဒန်းဘက်ကနေပြီးကမှတက်လို့ရှိရင်အန်းပေါ့အန်းကနေပြီးတော့ဟိုဘက်ကိုဆက်သွားလို့ရှိရင်မြောက်ဦးတို့မင်းပြားတို့ပေါ့နော်ပြီးဟိုဘက်စစ်တွေပဲကတ်သွားတာပေါ့အဲ့ဒီအန်းကျော်လို့ရှိရင်ဒီမြောက်ဦးမင်းပြားမရောက်ခင်ပေါ့အန်းကျော်လို့ရှိရင်ကစူးကိုင်းဆိုတဲ့နေရာတနေရာရှိတယ်အဲ့ဒီကစူးကိုင်းမှာအရင်တော့သူကဆကခငားကအဲဆကငားဌာနချုပ်အခြေဆိုင်တာတောင်ကုန်းမှာဒါပေမဲ့ရှေတန်းစခန်းကအဲ့ဒီကစူးကိုင်းမှာထိုင်ရတာပေါ့နော်ထိုင်ရတဲ့ခါကျတော့ तू อ่ะအဲ့ဒီကစူးကိုင်းကိုဒီ A ရတိုက်လိုက်တဲ့အချိန်မှာ तू อ่ะတက်မှမူကြာသွားတယ်အဲ့မှာဩနဲအဲ့ဒီဟာက A ရလည်းထုတ်ပြန်တာမရှိဘူးဒါပေမဲ့တက်မှမူကြာသွားတယ်ကြာသွားပြီး PSO ပဲကြံတယ် PSO ပဲကြံပြီးတော့မှကြံတဲ့သူတို့ဒီသူတို့တက်မှအရာရှိနေပေါ့ပေါင်းပြီးတော့မှသူတို့စုပြီးတော့မှနောက်တနေရာကိုသူတို့လက်ရှိတနေရာကိုရွှေ့ထားတယ်အဲ့သူတို့နောက်တန်းကိုနောက်တန်းတောင်ကုန်းနေရာအထိသူတို့ပြန်နိုင်တာမဟုတ်ဘူးပြန်နိုင်တာမဟုတ်ပဲအဲ့ဒီနေရာကိုရွှေ့ထားပြီးတော့မှ तू อ่ะတင်တန်းတွားတဲ့အဲဆကားကားငါးနေတင်တန်းတွားတဲ့အရာရှိတို့ရဲဘော်တို့ဘာတို့သူကတင်တန်းဆင်းလာပြီဆိုအဲ့သူတို့နောက်ရွှေ့ထားတဲ့နေရာကိုခေါ်တယ်။ဟုတ်။ဘောနေကောင်းမလားတော့။ဟုတ်ဟုတ်။အဲ့လိုအခြေအနေကြီးပေါ့နော်။မလားအရာရှိအဆင့်နေရာစားအဲ့ဒီနေရာကိုမသွားတော့ဘဲနဲ့သူတကယ်ဟိုကိုဟိုဒုက္ခရောက်မဲ့နေရာဆိုတာလေတည်တဲ့အတွက်မသွားတော့ဘဲနဲ့ဟိုကိုလမ်းမတွေမဲ့သူတို့လစ်သွားတာပေါ့သူသူကသူအိမ်ပြန်ပြန်ပေါ့တနေရာပူဝါဖြစ်ရင်ဖြစ်ပေါ့တခါလစ်တာတခါလစ်တာအဲ့လိုမျိုးတွေကအစားဖြစ်လာပြီပေါ့နော်ဖြစ်လာပြီတော့ AA ကလည်းညီရဲ့ तू तू ကျင်ညာထားတဲ့အထဲမှာလည်းပါပြီးတာတပီတောင်စနစ်ဆိုတဲ့ဟာတပီတောင်စနစ်ဆိုတာဟိုကိုလည်းဒီ channel မှာပဲတခါပြောဘူးတယ်အဲ तू တပီတောင်စနစ်ဆိုတာက तू ပြည်နယ်ကို तू အရင်ဆုံးလွတ်မြောက်အောင်လုပ်မယ်လို့ဆိုလိုတာသူကတပီတောင်စနစ်ဆိုတာဟာ तू ကဒီနယ်တစ်ခုထောင်မှာဒီနယ်တစ်ခုထောင်မှာဟိုကလုံမှာဒီကလုံမှာအမှန်တကယ်မဟုတ်ပါဘူးမြန်မာနိုင်ငံကနေခွက်ထွက်သွားဖို့အတွက်တိုင်းနာလက်နဲ့ကိုင်းနေလုံးဝကိုမရည်ရွယ်ဘူးပေါ့နော်သူတို့ရည်ရွယ်တာဒီဖက်ဒရယ်စနစ်ကိုရည်ရွယ်တယ်ပြီးရင်ဟိုတိုင်းနာတွေကဒီဒန်းတူအခွင့်အရေးကိုသူတို့အဲ့ဒါကိုမျောလင့်တာပေါ့နော်အဲ့တော့ဒန်းတူအခွင့်အရေးရရှိဖို့သူတို့အချိန်တန်တို့တော်လှန်ပြီးသွားတဲ့နေ့ကြလို့ရှိရင်ညှိနှိုင်းပြီးသွားလို့ရှိရင်တော့သူ့အနေနဲ့သူတို့ဒါအဆင်ပြေလာမဲ့ပြည်နယ်တွေဖြစ်တယ်ပေါ့ဒါပေမဲ့ဟိုပြောရင်ပြောတဲ့နိုင်လုံးတယ်လို့တော့ပြောရမှာပေါ့နော်အဲ့သူကလက်ရှိဆိုလို့ရှိရင်သူကဒီအန်းဟိုဒီတောင်ကုတ်ဆိုလို့ရှိရင်လည်းညီလေးဟွာဟိုအတက်တူနာတွေရောက်နေပြီပေါ့ဒါစကားကငါးဘက်ကိုသူတို့ကတ်နေတာစကားငါးဌာနချုပ်ကြာသွားပြီဆိုတာနဲ့သူကအဲ့ဒီရခိုင်ပြည်မှာသူကစကားကသုံးခုပဲရှိတယ်ဟုတ်ငါးရဲ့ကိုယ့်ရဲ့ဆန်ငါးရဲ့ဟုတ်ငါးကတောင်ကုတ်ကိုယ့်ကကြောက်တော်ဆန်ငါးကဘူးတီတော်အဲ့ဘူးတီတော်နဲ့ကြောက်တော်ကြာသွားတယ်ကြာသွားဆိုငါးတက်ခုပဲကျန်တော့တယ်အဲ့အဲ့တောင်ကုတ်ကိုသူတို့အရင်ဆုံးဒါအရင်ဖြုတ်မယ်လို့တော့ဒါယူဆရတယ်ပေါ့နော်ဒါပေမဲ့တပြိုင်တည်းထဲ
ဒါသူတို့အင်အားအခြေအနေရသူစစ်ကစားမှုရတပြိုင်တည်းတည်းလုံးရင်လုံးနိုင်တယ်ဒါမှမဟုတ်အပင်ကိုအရင်လှဲပြီးမှအကိုင်းကိုလည်းခုံးရင်ခုံးနိုင်တယ်ဒါတော့ဘလုံးဖြစ်နိုင်တယ်ဘလုံးဖြစ်နိုင်တယ်စစ်တပ်ကကောင်နေခံမန်းမနေနဲ့အဲ့တော့သူကလိုက်ပြီးတော့ခံမန်းမှာဆိုလို့လေသူကအဲ့လိုဘယ်ကိုအရင်ဖြုတ်မလဲဘလို့လုံးမလဲဆိုတော့သူကသူဘယ်အရင်တုတ်ခံအောင်လဲခံမန်းခံမန်းရနေပြီးတော့မှသူကမထင်မှတ်တဲ့အချိန်ကြလို့ရှိရင်အေးကဝင်ပြီးတော့မှလှုပ်တက်တဲ့အခြေအနေမျိုးတော့ရှိတာပေါ့အဲ့တော့ဒီတိုင်းစစ်တပ်နာရုပ်ပထမဆုံးကြမဲ့တိုင်းစစ်တပ်နာရုပ်တို့မှန်းထားတဲ့၃ခုထဲမှာဆိုလို့ရှိရင်အဲ့ရှမ်းမြောက်ရဲ့ဟိုမြကြီးနားရဲ့အန်းရဲ့၃ခုမှန်းထားတဲ့ချိန်မှာသူအဖွင့်ကိုကတော့ရှမ်းမြောက်ကလာရှုကတော့အဖွင့်ကိုသွင်းပြီးသွားပြီပေါ့နော်အဲ့တော့ဒီမြကြီးနားနဲ့အန်းနဲ့ကဒုတိယကိုကဘယ်သူသွင်းမလဲဆိုတော့ဒါတော်စောင့်ကြည့်ရမယ့်အနေထားပေါ့နော်အဲ့တော့တော်တော်ကြီးကိုရခုံးနေပေါ့ပြီးတော့အေးကပြီးတော့တခုမိုက်တာလေဟိုပါဘုံကအဲကျွန်တော်ကသူ့ပုံစံလဲဟိုတမျိုးစီပေါ့နော်အတိုင်းအတန်းတော်လည်းတက်ဖွဲ့တမျိုးစီအဲအေးရကြတော့ဒီတချို့ဒီကျောင်းဒီဘက်ရှမ်းမြောက်ကအဖွဲ့ကြတော့တုံမန်းနေဖန်စီရမရဲ့အချိန်မှာသူပြန်လွတ်ပေးတယ်။သွားမင်းတို့ကောင်နေလေ့ကျင်တဲ့နေရာလက်အခုမင်းတို့လည်းမတင်ကြွေးထားနိုင်ဘူးဒိုးဆိုပြီးလွတ်ပေးလိုက်ပါ။အဲအဲ့လိုမျိုးအဲဗာလေလမ်းစဉ်5000ဝေးပြီးတော့သွားကြသွားခိုင်းတော့ဘောနော်။ဒီလိုမျိုးဒါလူသားချင်းဆန္ဒပြီးလွတ်ပေးရရှိရဲ။အေးရကြမလွတ်ပေးဘူး။လွတ်ပေး။အေးလာခဲ့လာမင်းတို့ရောက်လာပြီးဝမ်းသာတယ်။ခြေထိတ်လက်ထိတ်တွေခတ်ပြီးတော့ကောက်ဆိုင်ခိုင်းခိုင်းမယ်လေဆိုင်ခိုင်းခိုင်းမယ်ဘောနော်။ဒါလွတ်မပေးဘူး။အဲဒါအဲ့လိုမျိုးဖြစ်တဲ့အချိန်မှာစစ်တပ်ကအဲ့ဟာတွေကိုရဖို့အတွက်ပြန်မကြိုးစားပဲနဲ့ပေါ့နော်ခုနကဆိုတာဘောမတယောက်ပြောထားတွေ့ဟိုကဒီလေရင်နဲ့ဘုံကျဲတဲ့ဟာပေါ့နော်တခုခုဆိုရင်ဘောမတွေကဒီရခိုင်ဘက်ရခိုင်ဗင်နီယာတိုက်ခံရပြီတိုက်ခံဗင်နီယာတိုက်လေရင်တိုက်ခံပြီဆိုတာ ਨੇ လေရင်နဲ့တော့ကျဲလိုက်ပါလေနဲ့ကျဲဘာဖြစ်လဲညာဖြစ်အဲ့လိုမျိုးပြောတယ်လောက်တယ်ပေါ့နော်ဒါခုနကဆိုလဲဆေးရုံမှာဒါဖန်စီရမိတဲ့ရဲတွေအဲစစ်သားတွေကိုဒါချုပ်နှောင်ထားတဲ့အချိန်မှာအဲ့နေရာကိုပါကျဲခိုင်းတယ်သူတို့လူတွေရှီမှန်တည့်ရတဲ့ကိုကျဲခိုင်းတယ်ပေါ့ကွာအဲ့ကြအဲ့လိုမျိုးကျဲခံခံရတဲ့ဟာတွေကအများကြီးဖြစ်လာအခု AO လည်းသူတို့ကအဲ့လိုမျိုးပေါ့နော်တခုဆိုတာနဲ့သွားကျဲပါသွားကျဲပါဆိုရပြောကြတဲ့ဟာကိုဒီဘောမတယောက်ကမခံစားနိုင်တော့သူတို့ဆွတ်ဆက်ကျဲခိုင်းနေတာပေါ့နော်အောက်မှာရှိတာကဘယ်သူမှမဟုတ်ဘူးပေါ့နော်ဒါကဇော်လိုင်းတပ်ဖွဲ့တွေဆိုတာကလွတ်လွတ်လပ်လပ်နေရတာလင်းလာပြီဆိုရင်ရှောင်းအတင်းရမယ်နီလန်းတွေအကုန်လုံးတည်ထားပြီးသားမျှဝေပြီးသားပြီးတော့ကျတော့ရှောင်းမှုတင်းဖို့ပုံစံမျိုးတွေလည်းပြင်ဆင်ထားပြီးသားပေါ့နော်အဲ့တော့ဘယ်သူတွေကြံမလဲဆိုတော့ခုနလိုစစ်တုံမန်းတွေကြံစစ်တုံမန်းတွေချုံနှောင်ထားတာတွေဖြစ်တဲ့အတွက်ပေါ့နော်အဲ့လိုမျိုးချုံနှောင်ခံရတဲ့ချိန်မှာလာကျဲလိုက်ကျဲလိုက်တာနဲ့ကို့လူပဲကို့တည်တယ်ပေါ့နော်အဲ့ဒါ तू ကလည်းပြောတာပြောနေ तू ကကို့လူလို့ तू ကသတ်မှတ်ထားလို့ပြောတာဒါပေမဲ့စစ်တပ်ကခေါင်းကြီးပိုင်းနေရာကျတော့အဲ့ဒါကို तू တို့လူလို့မသတ်မှတ်တော့ဘူးဒါကို तू တို့မသိတာပေါ့နော်မသိရမသိရကျတော့တုံမန်းနေနေကရဲအောင်ပြောရင် तू တို့ကိုပြန်ရဖို့အတွက်လည်းစစ်တပ်ကခေါင်းကြီးကမကြိုးစားဘူး तू တို့ကိုပြန်ရဖို့အတွက်ပြန်တောင်းတာမျိုးစစ်တုံမန်းချင်းချင်းလဲလှယ်ဖို့တောင်းဆိုတာမျိုးဘာတစ်ခုမှမရှိဘူးအဲ့လိုမရှိတဲ့အပြင်မှာခုနကလို့လေးနဲ့ကျဲတဲ့ခါမှာလည်းဒီခေါင်းကြီးကပဲထိတ်ဆုံးကသေးကြရမှာပေါ့နော်အဲကြတုံမန်းဖြစ်သွားပြီဆိုရင် A ဘက်မှာတုံမန်းဖြစ်သွားပြီဆိုရင်တော့ဘာမှမမျောလင်းနေတော့ဘာမှလည်းဒါထပ်ပြီးတော့မျောလင်းချက်မရှိတော့ဘူးပေါ့နော်ဒီနေ့နေ့ဒါအသေးဆုံးနဲ့တေးရမလားဆိုတဲ့ဟာကိုပဲတွင်းတင်တွင်းနေရတော့မှာပေါ့နော်အဲကြောင့်မလို့အဲ့ဘက်တွေမှာတာဝန်ကျနေပါတယ်ဆိုတဲ့သူတွေကဒီလိုမျိုးပုံစံမျိုးမကြုံကျင်ရင်အမြန်ဆုံးတော်လည်းတက်ဖွဲ့တွေစီကိုလည်းချပါအလင်းဝင်မှာပြည်သူနဲ့ပူးပေါင်းပါပေါ့နော်အဲ့လိုမျိုးပုံစံမျိုးပဲကျွန်တော်တို့အကြံပေးခြင်းနဲ့အခုလိုမျိုးဓက်ပြောလာပြီဆိုရင်တော့တိတ်မကြတော့ဘူးစစ်တော်ကနေအများကြီးမြင်အောင်ပါလို့ပေါ့နော်ကျိုးအရှိန်နဲ့ကျိုးချိန်နဲ့ထမ်းပြီးမြင်အောင်ပါလို့ပဲဒါကျွန်တော်ရှင်းလောင်းလဲအောင်ပါရှင်းလောင်းလဲအောင်ပါပေါ့နော်တက်ရှိစီရိုးတွေအများကြီးတွေ့အောင်ပါလို့ပဲဒါကျွန်တော်တို့ပြောခြင်းနဲ့ပေါ့နော်ကြည့်ဒါကတော့ဒါကျွန်တော်ပြည်သူအမှန်ငါတို့တန်အတွက်ပေါ့နော်အာတက်ဆရာဖြစ်မဲ့အကြောင်းအရာလေးတွေကိုကျွန်တော်ရွေးချယ်ပြီးတော့တင်ဆက်ပေးရဖြစ်ပါတယ်အကြောင်းအရာတွေကအများကြီးရှိတယ်ပေါ့နော်ဒါပေမဲ့အများကြီးပြောတဲ့ခါကြလဲတော့မိနစ်တွေအများကြီးဖြစ်သွားမှာဆိုလို့ပေါ့နော်အဲ့တော့မကြာခဏတင်ဆက်ပေးနိုင်အောင်ကြိုးစားပါမယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်